ผมมุจิโซชิตุบายชิตุใหญ่แม่เจนเน่ร้องกระซ้าอยู่เนี่ยไปฮ่าแอนเชยใส่เจ้ากองสีเต็มดวงมีตาสูงเหวี่ยงยาวตียาวจามยาแล้วเนี่ยไก่สองยาเกย์เนจ้าสองเต็มของสองปันใส่ดีชิตุใหญ่แม่เจนเน่ร้องกระซ้าอยู่เนี่ยกูทีนี้เนี่ยเนี่ยดวงลงว่าไปเต็งไรเดือดกูเกย์เนจ้าสองเต็มเพื่อเวเน่นี่จะตุ่มมาติชยาบาร์เลยทีนี้เวชิตุใหญ่มาลงว่าไปไรปีเราต้องมาเวเน่อารมณ์ไปเปลี่ยนไรปีเกย์เนจ้าสองเต็มเพื่อเวเน่ไม่เนจ
ရေးတပ်ဖွဲ့များဝင်တိုက်မီကိုစိုးရိမ်သဖြင့်တပ်တွင်းရှိအရွယ်ရောက်သည့်တမိသားစုဝင်ယောက်ျားလေးများကိုလက်နက်ကိုအကြမ်းဖက်ပမာစီတက်ဆင်ပေးထားတယ်လို့ဗဟန်ကတပ်တွင်းမိသားစုထံမှသိရှိရပါတယ်တက်သေးမှာတခါမှလက်နက်မကင်ဘူးတဲ့သူနဲ့ KNU နဲ့ပြည်သူ့ကာကွယ်ရေးတပ်အပါအဝင်အခြားမဟာမိတ်တော်လှန်ရေးတပ်ဖွဲ့များဝင်တိုက်မယ်လို့သတင်းကြပြီးစိုးရိမ်နေကြတာပဲလို့ထိုတပ်မိသားစုဝင်ကဆိုပါတယ်။ဒါအပြင်ဖားအံမြို့ထန်းကိုးပင်မရောက်ခင်မှာတက်ဆွဲထားသည့်အကြမ်းဖက်ဗမာစစ်ကောင်စီတပ်များသည့်ကားလမ်းများကိုလုံးဝပိတ်ထားတယ်လို့ဒေသခံတွေထံမှသိရပါတယ်။အတူပေါက်ပို့ရင်ဘလို့လုံးမလဲမသိဘူး၊ခွင့်ပြုမလားမပြုဘူးလားတော့မသိဘူး။ဖားအံမြို့ခံဆိုပါတယ်ဘုံမူကြီးသောချစ်သူစည်ရည်တင်းမာမှုဖြစ်လာရင်တော့ကျွန်တော်တို့ခုခံဖို့ကတော့ကာကွယ်ဖို့ကတော့ကိုယ့်အသက်တစ်ချောင်းကိုတော့ကာကွယ်ရမှာပေါ့ကရင်နေချားဆောင်တက်ဘုံမူကြီးသောချစ်သူကရင်နေချားဆောင်တက်ကစစ်ကောင်စီတက်စီကလာစားမอยู่တော့ပဲတီချရက်တီနေတာနှစ်လရှိနေပြီလို့ဆိုပါစစ်ကောင်စီနဲ့ကရင်နေချားဆောင်တက်တို့ကြားတင်းမာမှုတွေရှိနေတယ်လို့သတင်းတွေထွက်လာပြီးစစ်ကောင်စီဒုတက်ချုပ်ဒုတိယဗိုလ်ချုပ်မူကြီးဆိုဝင်ကရင်ပြည်နယ်ကိုနေချင်းပြန်သွားပြီးကရင်နယ်ကြားဆောင်တက်ကဘူမူကြီးစောချစ်သူနဲ့တွေ့ဆုံခဲ့ပါတယ်။ကရင်ချင်းပြန်မတိုက်လို့ရာတီချရက်တီဖို့ရဲ့စစ်ကောင်စီတက်စီကနေလာစာနဲ့ရိတ်ခါကိုမယူတော့ဘူး။ကရင်နယ်ကြားဆောင်တက်ကဆွေးနွေးခဲ့ပေမဲ့အဖြေမရခဲ့ဘူးလို့ဆိုပါတယ်။ကရင်နယ်ကြားဆောင်တက်ကနေကရင်မျိုးသားတက်မတော်လို့ပြောင်းလဲဖွဲ့စည်းတယ်လို့သတင်းထွက်ပေါ်နေတာတီချရက်တီမယ်ဆိုတဲ့ကရင်လက်နက်ကိုင်အဖွဲ့တွေပေါင်းစည်းရေးစတာတွေကိုကရင်နယ်ကြားဆောင်တက်ဖွဲ့မူကြီးစောချစ်သူကကျွန်တော်အတီမပြုတ်ရသေးဘူးပြောင်းဖို့အားလုံးဆုံးဖြတ်ချက်ချထားပြီးဘယ်ဘက်ကိုရက်တီမလဲဆွေးနွေးညှိနှိုင်းမှုကကိုလိုချင်တဲ့ဘက်မှာကိုတောင်းဆိုထားတဲ့အချက်နှစ်ချက်ကိုလည်းဘာဖြေမှလည်းပြန်မပေးသေးဘူးကျွန်တော်တို့တောင်းဆိုထားတဲ့အချက်နှစ်ချက်ကကရင်ချင်းချင်းမတိုက်ချင်တော့တဲ့လက်အောက်ငယ်သားတင်ပြတဲ့အချက်တစ်ချက်ရဲ့တက်မတော်ရဲ့ပံ့ပိုးမှုရိခါလာစာကိုယူချင်တဲ့ဆန္ဒမရှိတော့တဲ့အကြောင်းအဲ့ဒီအချက်နှစ်ချက်ဆိုတော့အခုအချိန်ထိဘာဖြေမှမပေးလာသေးတော့ကျွန်တော်တို့ဒီလိန်လယ်မှုလုပ်ငန်းကိုလည်းကြိုက်လည်းမဟုတ်ပါဘူးကျွန်တော်တို့လည်းမလုပ်ပါဘူးကျွန်တော်တို့ကိုကိုအင်ယာစီမံကိန်းပထမလုပ်ထားတာလဲအရင်တော့အစိုးရခွင့်ပြုထားတာလဲကျွန်တော်တို့အင်ယာစီမံကိန်းဖွံ့ဖြိုးမှုတစ်ခုတရားဝင်အစိုးရခွင့်ပြုထားတာနောက်ပိုင်းမှာအွန်လိုင်းငွေလိမ်လည်မှုနဲ့ပြဿနာတက်နေတာလဲကျွန်တော်တို့လက်မခံပါဘူးလက်နက်ကင်စီလုံးညို့ရေးကော်မတီဖွဲ့စည်းထားတာလဲ KAU ရဲ့နေချားဆောင်တက်ရဲ့ငင်းချင်းရေးကောင်စီရဲ့ဟိုးရင်နှခမ်းလက်မှတ်ရေးထိုးပြီးထားတဲ့နှစ်နှစ်မှာကျွန်တော်တို့ဖွဲ့စည်းထားတယ်ဒါတွေဟာကျွန်တော်တို့ကရင်တက်အချင်းချင်းပြန်လည်ပူပေါင်းရေးပဲခူးတိုင်းရေတာရှိမြို့နယ်ကရွာ၃ရွာကိုအကျန်းဖက်ဗမာစစ်ကောင်စီကဖေဖော်ဝါရီလ27ရက်နေ့နေ့လယ်မှာရဟတ်ရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကလေးငယ်2ဦးအပါအဝင်ဒေသခံ4ဦးတေဆုံးပြီး5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဖေဖော်ဝါရီလ27ရက်နေ့နေ့လယ်2နာရီမှာရေတာရှည်မြို့နယ်မြစ်ရှိကမ်းမှာရှိတဲ့ပြီးတော့ကုန်းရွာ၊စီပိုင်းရွာ၊မိချောင်းအိုင်ရွာတွေကိုအကြမ်းဖက်ဗမာစစ်ကောင်စီကရဟတ်ရင်နဲ့87မမဘုံသီးတွေကျဲချခဲ့ပြီးပြစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲဖြစ်တာမရှိဘဲအကြမ်းဖက်ဗမာစစ်ကောင်စီကကျဲရွာတွေကိုရဟတ်ရင်နဲ့လာရောက်ပြစ်ခတ်တိုက်ခိုက်ခဲ့တာလို့လုံခြုံရေးအရအမည်မဖော်လိုတဲ့ဒေသခံတဦးကပြောပါတယ်အခုလက်တလုံးတည်ဆုံးသူတွေကတော့ပရောက်ကုန်းနဲ့စီပိုင်းကျေးရွာကပါနေအိမ်မှာရှိနေချင်းထိမှန်တည်ဆုံးခဲ့ကြတာပါတည်ဆုံးသူတွေထဲမှာအသက်10နှစ်နဲ့အသက်10နှစ်အရွယ်ကလေး2ဦးပါဝင်ပြီးအသက်60နဲ့အသက်30အရွယ်အမျိုးသမီး2ဦးစုစုပေါင်း4ဦးတည်ဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒဏ်ရာရတဲ့ဒေသခံ5ဦးထဲမှာ2ဦးကဒဏ်ရာပြင်းထန်တာကြောင့်စွာမျိုးတိုက်နယ်ဆေးရုံမှာတယောက်ကူးတနေရတယ်လို့လည်းဆိုပါတယ်ဒီပြစ်ခတ်မှုကြောင့်ဒေသခံတွေတည်ဆုံရတဲ့အခြေအနေနဲ့ပတ်သက်ပြီးအကြမ်းဖက်ဗမာစစ်ကောင်စီရဲ့ပဲခူးတိုင်းဒေသကြီးပြောခွင့်ရသူကဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိပါဘူး
ချမ်းသာဗမာစစ်ကောင်စီဘုံကျဲခဲ့တဲ့ရွာသုံးရွာမှာတိုက်ပွဲမဖြစ်တာလမ်းနဲ့ချီကြနေပြီဖြစ်ပေမဲ့ရေတာရှိမြို့နယ်ကံလကျေးရွာမှာတော့ဖေဖော်ဝါရီလ10ရက်နေ့ကအချမ်းသာဗမာစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ခဲ့ပြီးနေအိမ်လုံး60နီးပါးကိုအချမ်းသာဗမာစစ်ကောင်စီတပ်တွေမိရှို့ဖျက်ဆီးခဲ့တယ်လို့ဒေသကာကွယ်ရေးအဖွဲ့တွေကသတင်းထုတ်ပြန်ထားပါတယ်KNU ကရင်မျိုးသားအစည်းအရုံးကော်သူးလေအုပ်ချုပ်နယ်မြေခလဲလွီထူခရိုင်မှမြို့နယ်နှင့်စောတိမြို့နယ်အတွင်းအာနာသိန်းချမ်းဖက်စစ်ကောင်စီတပ်များမှပြည်သူလူထုအားပြစ်မှတ်ထားပြီးကျူးလွန်ခဲ့သောလေကြောင်းတိုက်ခိုက်မှုများနှင့်လက်နက်ကြီးပစ်ခတ်ခိုက်တိုက်ခိုက်မှုများကြောင့်နေအိမ်၈လုံးပျက်စီးခဲ့ရပြီးပြည်သူလူထုတဦးသေဆုံးက၅ဦးထိခိုက်ဒဏ်ရာရရှိခဲ့ရသည့်အပြင်စာတင်ကျောင်းတစ်ကျောင်းဖုန်ကြီးကျောင်းတစ်ကျောင်းနှင့်ဖျားကျောင်းတစ်ကျောင်းပျက်စီးခဲ့ရသည်KNU မူးမြို့နယ်အုပ်ချုပ်နယ်မြေအတွင်း၌2024ခုနှစ်ဖေဖော်ဝါရီလ18ရက်နေ့နေ့လယ်အချိန်ခန့်တွင်အာနာသိန်းချမ်းဖက်စစ်ကောင်စီတပ်များမှဒရုန်းဖြင့်မျက်နှာကွင်းကျေးရွာအတွင်းသို့၃ချိန်ခန့်ဗုံးကျဲခဲ့သောကြောင့်ညာနော်ဆဲကေဤနေအိမ်မှမီးလောင်ပျက်စီးခဲ့ရပြီးညာနော်မူထူဤနေအိမ်နှင့်ကျေးရွာစာတင်ကျောင်းမှလက်နက်ကြီးကြီးစာတိမှန်ကပျက်စီးခဲ့ရသည်2024ခုနှစ်ဖေဖော်ဝါရီလ18ရက်နေ့ညနေအချိန်ခန့်တွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်များကွင်းချောင်းဝမှနေပြီးလက်နက်ကြီးများကိုပစ်ခတ်ခဲ့ရာရေရင်းကုန်းလေးရွာဘေးသို့ကြားရောက်ပောက်ကွဲခဲ့သောကြောင့်ရေရင်းကုန်းရွာရှိခုံကြီးချောင်းတလုံးလေးမီးလောင်ပြကျသွားပါသည်ထို့နောက်2024ခုနှစ်ဖေဖော်ဝါရီလ19ရက်နေ့ညနေအချိန်တွင်စစ်ကောင်စီတပ်များရွှေဝါအခြေစိုက်ခမရ3ရ9မှနေ၍လက်နက်ကြီး3လုံးကိုပစ်ခတ်ခဲ့ရာလက်တက်ကြီးရွာဘေးတွင်တလုံးလက်တက်ကြီးကျေးရွာထဲတွင်နှစ်လုံးကြားရောက်ပောက်ကွဲခဲ့သောကြောင့်လက်တက်ကြီးရွာသားဦးစိန်က48နှစ်ထိမှန်တည်ဆုံးခဲ့ရပြီး KNU စောတိမြို့နယ်အုပ်ချုပ်နယ်မြေ၌2024ခုနှစ်အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်မှဂျက်တိုက်လေယာဉ်နှစ်စီးဖြင့်ထီးဝါထားကျေးရွာအတွင်းသို့လေကြောင်းတိုက်ခိုက်မှုနှစ်ကြိမ်အတွင်းဘုံ၈လုံးခန့်ကျဲချခဲ့သောကြောင့်ဖျားရှိ၉ကျောင်းတစ်ကျောင်းနှင့်နေအိမ်၄လုံးထိခိုက်ပျက်စီးခဲ့ရသည်တနင်္လာရီတိုင်းဒေသကြီးအတွင်းရှိအကျန်းဖက်ဗမာစစ်ကောင်စီထိုင်ချစစ်ဆေးရေးဂိတ်များတွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များသည်ခရီးသွားပြည်သူများထံမှအိမ်အောင်စုစရင်တောင်းယူစစ်ဆေးမှုများပြုလုပ်လာကြောင်းဒေသခံများကပြောသည်အလားတူပြီးခဲ့သည့်ယနေ့မှစတင်ပြီးလေကြောင်းဖြင့်ခီးသွွားသူများအနေဖြင့်လည်းရက်ွက်ထောက်ခံစာမပါပါကမြေလီစိတ်ရှိအကျန်းဖက်ဗမာစစ်ကောင်စီလက်အောက်ခံရဲများမှစစ်ဆေးမှုများပြုလုပ်ပြီးဒဏ်ကြေးငွေများတောင်းခံမှုများလည်းရှိကြောင်းမြေမြို့နယ်ရှိဒေသခံများကပြောသည်ထို့အပြင်တနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ကံပေါက်ကျေးရွာရှိဒေသခံများအနေဖြင့်တခြားနယ်များသို့သွားလာမှုများပြုလုပ်ခြင်းမှာကအကျန်းဖက်ဗမာစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးရုံးတွင်ထောက်ခံစာများကိုပြုလုပ်နေရပြီးတခါပြုလုပ်ရင်ကျပ်ငွေ1000ထိပေးဆောင်နေရကြောင်းမြို့နယ်ရှိဒေသခံများကပြောသည်အကျန်းဖက်ဗမာစစ်ကောင်စီကပြီးခဲ့သည့်ရက်နေ့တွင်ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်ပြီးနောက်ထဝယ်မြေကော့တောင်းနှင့်ပုတ်ပြင်းဆရှိသည့်လမ်းပိုင်းများရှိစစ်ဆေးရေးဂိတ်များတွင်ခီးသွွားပြည်သူများနှင့်ကားသမားများထံမှအိမ်အောင်စုစရင်မိတ္တူသို့မဟုတ်ငွေရင်းများကိုတောင်းယူစစ်ဆေးမှုများပြုလုပ်လာကြောင်းထဝယ်ကော့တောင်းလမ်းပိုင်းတွင်သွားလာနေသူတဦးကပြောသည်အဆိုပါအကျန်းဖက်ဗမာစစ်ကောင်စီစစ်ဆေးရေးဂိတ်များတွင်အိမ်အောင်စုစရင်မိတ္တူသို့မဟုတ်ငွေရင်းကိုပြသနိုင်ခြင်းမရှိပါကခီးသွွားပြည်သူဒေသခံများနှင့်ကားသမားများအနေဖြင့်ဒဏ်ကြေးများပေးဆောင်နေရကြောင်းဒေသခံကဆက်ပြောသည်အကယ်၍သူတို့တောင်းစစ်လို့မပြနိုင်ရင်ဒဏ်ကြေးတစ်တောင်းနဲ့အထက်မှာပေးရတယ်ဒီတကိတ်မှာမပြနိုင်ရင်ဒီတကိတ်မှာပေးနောက်ကိတ်တွေလည်းအဲ့လိုပဲဒေသခံတော်တော်များများကမတိကြတော့ခံရတာပေါ့ကော့တောင်းထဝယ်လမ်းပိုင်းမှာဆိုအကျန်းဖက်ဗမာစစ်တပ်ဂိတ်ကြီးပဲလေလူငယ်တွေဆိုရင်တော့တည်တဲ့အတိုင်းပို့ပြီးစကားပြောရတာဟုထဝယ်မြို့ဒေသခံတဦးကပြောသည်အကျန်းဖက်ဗမာစစ်မှုမထမ်းမှနေရထုတ်ပြီးနောက်ပိုင်းမှာဂိတ်တော်တော်များများအိမ်အောင်စုစည်ရင်းတွေကိုစစ်လာကြတယ်ကော့ကရိတ်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲကော့ကရိတ်မြို့တွင်တရားဦးရက်ကွက်အစ္စလမ်ဗလီကြီးအနီးနေအိမ်များကိုယမန်နေ့ညပိုင်းမှစ၍ယနေ့နနက်ပိုင်းအထိမီးဆက်လက်လောင်ကျွမ်းနေစေဖြစ်ကြောင်းစစ်ဆောင်နေရသူကော့ကရိတ်မြို့ခံထံမှသိရသည်အကျန်းဖက်ဗမာစစ်တပ်ကအခုကားနဲ့စစ်ကူမလာဘူးဟာအန်နဲ့မော်လမြိုင်ကနေကြုံတိုး945 946တပ်ကိုလာတယ်အဲဒီကနေချောင်းဖျားကြုံပိုင်းကျေးရွာတွေဘက်ကနေနဘူးမ
ညဘရိုင်လန်းကရင်ခွဲရောင်ကျော်ဘက်ကနေကော့ကရိတ်ရေလေကုန်းရွာကိုလမ်းလျှောက်စစ်ကြောင်းနဲ့လာပြီးမြို့ရဲကိုစစ်ကူနဲ့လက်နက်ခဲယမ်းတွေဝင်လာနေတယ်။အခုတော့ကြာဖြတ်တိုက်ခိုက်တာတွေရှိနေတယ်။ခုစစ်ရေးနေမြေတရင်ရင်အမြစ်ကပြောသည်။အဆိုပါကော့ကရိတ်ဂျုံတို့ဒေသအတွင်းအကြမ်းဖက်ဗမာစစ်တပ်နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်များကိုယ်တိုင်ငါးတိုင်ခုနှစ်တိုင်
ကျောင်းစီတက်များကမြို့ပေါ်ရက်ွက်ရှိနေအိမ်များကိုဝင်ရောက်မိရှုဖြက်ဆီးမှုကြောင့်ယနေ့နံနက်ပိုင်းအချိန်ထိဒေသခံနေအိမ်များမိလောင်ဖြက်ဆီးခဲ့ရခြင်းဖြစ်သည်ဟုထိပိုးစံကြေးရွာဘက်စစ်ဆောင်နေရသူပြောသည်။နဂါနီဘာကြဖြစ်ပွားသည့်ကော့ပိုရိတ်မြို့ပေါ်တိုက်ပွဲဖြစ်စဉ်အတွင်းဒေသခံလူ20ကျော်ထိခိုက်ဒေဆုံးမှုရှိခဲ့ပြီးရက်ွက်နေအိမ်အလုံးပေါင်း300ကျော်စစ်တပ်မိရှုမှုလက်နက်
င်အမျိုးသားလူမျိုးရေးတက်မတော်မဟာမိတ်ပူးပေါင်းတက်များတိုက်ခိုက်နေသလိုစစ်ကူလာသည့်စစ်ကြောင်းများကိုလည်းကြားဖြတ်တိုက်ခိုက်မှုများဆက်ရှိနေကြောင်းစစ်ရေးနယ်မြေတရင်ရင်အမြင့်များပြောစကားအရသိရသည်ညာရုံးကတိုက်ပွဲဖြစ်နေတာတော့မရှိဘူးတရာဦးရက်ွက်ဗလီဂျီနာကအိမ်တွေမိရှို့တာမှာအခုမနက်ထိမိလောင်နေတော့ပဲဘသူမှမိတတ်မဲ့သူမရှိတာလောင်နေတာမိသွားငင်းရင်အကျန်းဖက်ဗမာစစ်တပ်ရဲ့ပြစ်တာခံရမှာဆိုတော့ဆက်လောင်နေတော့ပဲဖုန်းလိုင်းအင်တာနက်လိုင်းတွေဖြတ်ခန့်ထားရတော့ဆက်သွယ်မရဘူးရတချက်မရတချက်ပဲဟုကော့ဂရိတ်မျိုးကန်တဦးကပြောသည်ကရင်တက်မတော်တော်လန်ရေးပူပေါင်းတက်မှယခုလိုကော့ဂရိတ်မျိုးတွင်တိုက်ပွဲဆင်နွှဲပြီးမျိုးအတွင်အထိုင်ချထားမည်ကိုမထင်မှတ်ထားသဖြင့်ခပြေးတိန်ရှောင်ချိန်တွင်အရေးကြီးလိုအပ်သည့်ပစ္စည်းကိုသာယူဆောင်ခဲ့ရာကျန်ပစ္စည်းများအားလုံးအိမ်၌ကျန်ရစ်ခဲ့ကြောင်းအမည်မဖော်လိုသူကော့ဂရိတ်မျိုးခံတဦးကပြောသည်ကော့ဂရိတ်မျိုးတွင်တော်လန်ရေးတပ်ဖွဲ့များထိန်းချုပ်ထားနိုင်သည့်ရက်ွက်များ၌ကရင်ပြည်နယ်ကော့ဂရိတ်မျိုးတွင်တိုက်ပွဲကြောင့်ဆစ်ဆောင်နေရပြီးနေအိမ်တွင်ကြံရှိနေသည့်ဆစ်ဆောင်ပြည်သူများ၏ဆိုင်ကယ်များကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့မှတဲထုတ်ပြီးပိုင်ရှင်ထံပြန်လည်အနှံပေးလိုက်ကြောင်းတော်လန်ရေးပူးပေါင်းတပ်ဖွဲ့ကပြောသည်အဆိုပါတဲထုတ်လာသည့်မြို့ခံစစ်ဆောင်ပြည်သူဆိုင်ကယ်များကိုပိုင်ရှင်မလာယူမီကာလတွင်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဝင်ချို့ကယူသုံးထားမှုများရှိသည်ဟုလည်းတော်လန်ရေးတပ်ဖွဲ့ဝင်များထံမှသိရသည်ကော့ဂရိတ်မြို့ပေါ်တွင်ယနေ့ဖေဖော်ဝါရီလ21ရက်နေ့အထိတော်လန်ရေးတပ်ဖွဲ့နှင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်တို့အကြားမြို့ရင်းတိုက်ပွဲနေ့စဉ်ဖြစ်ပွားနေစေဖြစ်ပြီးတိုက်ပွဲဖြစ်စဉ်အတွင်းအရက်သားပြည်သူများ၏နေအိမ်ပေါင်း300လုံးခန့်မီးလောင်ပျက်စီးသွားပြီးဖြစ်ကြောင်းဒေသခံများကပြောသည်အဆိုပါတော်လန်ရေးပူးပေါင်းတပ်ဖွဲ့မှကော့ဂရိတ်မြို့တွင်တိုက်ပွဲဆင်နွှဲပြီးမြို့အတွင်းတက်ချထားသည့်နေရာများတွင်စစ်ဆောင်ပြည်သူများ၏ဆိုင်ကယ်များကိုတဲထုတ်ပေးပြီးနောက်ပြီးခဲ့သည့်ရက်ကပိုင်ရှင်ထံပြန်လဲအနှံပေးလိုက်ခြင်းဖြစ်ကြောင်းတော်လန်ရေးရဲဘော်တဦးကပြောသည်တချို့မျိုးတွေကပြည်သူတွေတင်းရှောင်တာသူတို့ဆိုင်ကယ်တွေကျန်နေပစ္စည်းတွေလည်းကျန်နေကျွန်တော်တို့နဲ့တိတဲ့သူဆိုဆိုင်ကယ်တဲထုတ်ပေးဖို့အကူအညီလာတောင်းနေတချို့ပိုင်ရှင်မတိတဲ့သူကမြို့နယ်တာဝန်ရှိသူကပြည်သူကိုအတိပေးပြီးကိုပစ္စည်းဆိုလာယူခိုင်းတယ်ဟုပြောသည်